ตะตาลอนี่ဩဝါဒစာပထမဆုံးအခန်းကြီး 5 ဖြစ်ပါတယ်အခန်းကြီး 5အငယ်16ဖြစ်ပါတယ်ကျွန်တော်16ဆက်ခုမှာဒီမှာတော့ကျွန်တော်တစ်ချက်တည်းပြီးတော့သူတို့တစ်ချက်ပဲရေးထားပါတယ်ကျွန်တော်16နဲ့ဆက်ခုကိုကျွန်တော်ထပ်ပါမယ် အစင်မပြတ်ဝမ်းမြောက်ကြလောဝမ်းမြောက်ခြင်းရှိကြလောမချမ်းမလန့်ဆုတောင်းပန္နာပြုကြလောအရာရာ၌ဂျေဇုတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဖျားသခင်အလိုတော်ရှိ၏။အဘဗျာဒိတ်ကံကိုဂျေဇုတော်ကိုချီးမွမ်းပါတယ်လို့ကျွန်တော်ဒီဂျေဇုတဲ့ခါခါတိုင်း ဆိုင်ဥပမြေပြောတဲ့စကားတစ်ခုကျွန်တော်တတိယရတယ်ခရိယန်ယွာတူရမှာသူတို့အမဲလိုက်ကြတယ်ပေါ့နော်အမဲလိုက်ကြတယ်ဆိုတော့ကြံခဲ့တဲ့လူတွေကမျောလင်းတကြီးနဲ့စောင့်ပြီးတော့မှရလာတဲ့အမဲတွေကိုချက်ပြုတ်စားတောက်ကြမယ်ဆိုတဲ့မျောလင်းခြင်းနဲ့သူတို့စောင့်နေတယ်အဲ့တော့နောက်ဆုံးအဲ့ဒီ မိုးဆိုးဖွဲကပြန်လာတယ်အဲ့ပြန်လာတဲ့ခါမှာတီဆိုတဲ့တီချင်အဲ့ဒီတီချင်ဖြစ်နေတယ်ဝမ်မြောင်ဝမ်မြောင်ဆိုတဲ့တီချင်ဖြစ်တယ်အဲ့တော့အော်သူတို့ဒါတော်တော်အချိန်ကြီးကောင်းနေပေါ့နော်ဆိုပြီးတော့မှစောင့်ဆိုင်နေတဲ့လူတွေကလည်းဘာတွေရခဲ့လဲဘယ်နှကောင်ရခဲ့လဲဆိုတော့မြောက်တကောင်ပဲရတယ်တဲ့မြောက်တကောင်ပဲအဲ့ဒါကိုသူတို့က ဘာသာပြန်ပြီးတော့မှဝမ်းမြောက်ပေါ့နော်ဝမ်းဆိုတော့တစ်ပေါ့နော်ဆိုပြီးတော့မှပြောတော့ကြံတဲ့စောင့်နေတဲ့လူတွေကအာပေါ့နော်တို့ကတော့မျောလင်းတကြီးနဲ့မြောက်များစွာသောတားကောင်ကြီးပါလာမယ်အောင်းမိတာမြောက်တကောင်ပဲရတယ်ဝမ်းမြောက်ပေါ့နော်အဲ့တော့ဝမ်းမြောက်ချင်းလို့ပြောတဲ့အခါမှာကျွန်တော်တို့ကဖြင်းရအချင်းခါအချင်းနေဒီအပေါ်မှာတည်တယ်စောင့်ဆိုင်နေတဲ့ရွာသားတွေက တားကောင်းနေတမင်တို့တရေတို့ရနိုင်တော့ပုံပြီးတော့ဒီတဲ့မကဘွားမြောက်မှာအခုကတော့လူကအများကြီးရတာမှမြောက်လေးတကောင်ဆိုတော့သူတို့မဝမ်းမြောက်နိုင်ဘူးဆိုတာကျွန်တော်ခေါင်းထဲမှာဒီနေ့ပြန်ပြီးတော့မှတတိယရတယ် rejoice always အစင်မပြတ်ဝမ်းမြောက်ကြလောဒါကနှုတ်ကပတ်တော်စကားဖြစ်တယ်ဖခင်ရဲ့စကားဖြစ်တယ်ပုံပြီးတော့မှကတော့တမန်ကျမ်းစာကကျွန်တော်တို့ကိုရှင်းရှင်းလင်းလင်းပြောထားတယ်
Guna 1 Thessalonians 5:18 na a chang ga de tin do di tho tho jin se jin ga de yesu christ nai phaya thakin alu do shi de this is the will of god rejoice always ra da optional mo lou chin lou ma lou chin ni mo hou da phaya ga mai man da la da phaya ye alu do phit de so ra o di nei chin lo na le bu lo ba de guna ni dan ma sa lan 118:24 u pyo ba de ဒီနေ့ရဲ့ဒီတဲ့ဘုရားသခင်စီရင်တော်မူသောနေ့ရဲ့ဘုရားသခင်မင်းတို့ကိုပေးတဲ့နေ့ဘုရားကမင်းတို့ကိုအသက်ရှင်ခွင့်ပေးတဲ့နေ့ဖြစ်တဲ့အတွက်ဘယ်လိုသဘောထားနဲ့အသက်ရှင်ရမလဲဆိုရင်တဲ့ဝမ်းမြောက်ရှင်လန်းခြင်းနဲ့အသက်ရှင်ဖို့အဲ့တော့ဘုရားကနေ့တိုင်းကျွန်တော်တို့ကိုအသက်ရှင်ခွင့်ပေးတဲ့အခါမှာသူ့ရဲ့ intention ကနော်this is the day that the Lord has made let us. Rejoice and be glad. So that you know, I'm here. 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 By the rivers of Babylon, no call it Babylon Nangama, General Tavidoma, John Kanyarechi, Exile de Chima, the real song got a go long old Kare Apima, Chate Havidoma, Truma Pion, I know, Machiman, I know, Bellalo, dear Chinaman, I do Chiman, I'm less, so there, Miolinje, Kunkani, Yumji, Anne, Dorechi, she the Mofu, Miolinje, she the La, Piatkin, the Ning, I do, Piamidoma, Naruni, Jerusalem, boom. After 70 years, and they couldn't say Jarekama to Grido Pisum, Erodine, rejoice, look, Yore Kama, not a Piadkin, I made my desaka, no gabado, Piadkin, Ludo Shido, a ya, Pit de Sura, General Nalebo, Pipare, Erodine, Dijang, General Singing a Kama, rejoice to the Wamia Chain, look, Shiba, look, Yore Kama, Eraga Badasu, state of mind. ကျွန်တော်တို့ရဲ့စိတ်ရဲ့အခြေအနေတစ်ခုပေါ့နော်ငြိမ်သက်ခြင်းအဲ့ဒါ state of mind ကျွန်တော်ရဲ့စိတ်ငြိမ်သက်နေတယ်လောဒါကျွန်တော်တို့ရဲ့စိတ်ရဲ့အခြေအနေချစ်မြတ္တာတွေစိတ်တွေပေါ်လာတယ်ဖီးယားဒါကြောက်ရွံ့စိတ်ဒါလည်းကျွန်တော်တို့ရဲ့ state of mind ဖြစ်တယ်ဂျွိုင်းဒါကျွန်တော်တို့ရဲ့ state of mind ဖြစ်တယ်အန်ဂရီစိတ်ဆိုးတယ်ဒါလည်း state of mind ဖြစ်တယ်အဲ့တော့စိတ်ကခုနပြောတဲ့ညင်သက်တာရှိတယ်ဝမ်းမြောက်တာရှိတယ်ကြောက်တာရှိတယ်အဲ့တော့စိတ်ကတခါတယ်ဖန်မျက်နှာပြင်လိုပဲတခါတယ်ညင်သက်နေတဲ့အခြေအနေမှာခုနရေတဲကိုရေမျက်နှာပြင်တဲကိုကြောက်ခဲတလုံးကကြလာတဲ့ခါမှာအဲ့ဒီညင်မျက်နှာပြင်တဲ့ခါတယ်လှိုင်းကရက်တွေထပြီးတော့မှသွားတယ်ခုနသေဆုံးရင်းဆိုတဲ့ခဲလုံးကြသွားတဲ့ခါမိသားစုရဲ့တင်းငြိမ်ပြီးတော့မှပျော်ရွှင်ဝမ်းမြောက်ညင်သက်နေတဲ့အတိုက်အမျိုးလေးကတခါတည်းကရက်ထသွားပြီးတော့မှဝမ်းနေခြင်းကြည်ခွေခြင်းဆိုတာကိုဖြစ်ပေါ်သွားတယ်ဒါပေမဲ့ဒီ state of mind လို့ပြောတဲ့အတွက်ဒီဟာကအမြင်အားဖြစ်တာမဟုတ်ဘူးအချိန်တန်တဲ့အခါမှာအချိန်အခုစားသွားတဲ့အခါပြန်ပြီးတော့မှအဲ့ဒီတုံလှုပ်သွားတဲ့ခရက်တွေကပြန်တင်းငြိမ်ပြီးတော့မှပုံမှန်အတိုင်းပြန်ပြီးတော့မှ ဝမ်းမြောက်ရှင်လာမှုတွေဖြစ်လာနိုင်တယ်ဒါပေမဲ့ခဲလုံးကတလုံးနဲ့မကောက်နှလုံးသုံးလုံးစိုက်ကကြီးကြီးနဲ့ဆိုတော့ခရက်တွေကထလာပြီးတော့မှဒါဟုတ်ပါခေါ်လဲဆိုတော့ဘဝမှုန်တိုင်းပေါ့နော်လှိုင်းတဘူးပြင်းထန်တဲ့အချိန်ကာလအခြေအနေတွေကိုကြုံတွေ့ရင်ဆိုင်ခံစားရတဲ့အသက်ဓာတ်တွေလည်းအများကြီးရှိတယ်အဲ့တော့ခရစ်တော်နဲ့သူ့တမန်တော်တွေဂါလိလဲအဲကိုဖြတ်တဲ့ခါမှာခရစ်တော်ပါပြီးတော
state of mind fear ตะงาเสรีดีกาติละไอ้เนี่ยมาจี้เปลี่ยนน่ะล่ะตรุเยกุดัดเดดูซอเดี๋ยวเราปิ้นถันเนี่ยไลน์ตะบูเนี่ย
ဒီနေ့ကျွန်တော်တို့ကဘာပြော oh little faith လို့ခေါ်တယ်ယုံကြည်ခြင်းအားနည်းတဲ့လူတွေအဲ့တော့ဒီနေ့ကျွန်တော်တို့ကကနာဘဝမြောက်ခြင်းမရှိနိုင်ဘူးငြိမ်သက်ခြင်းမရှိနိုင်ဘူးဆိုတော့အဲ့ဒီ state of mind ညာဘာကြောင့်လဲဆိုရင်ကျွန်တော်တို့ရဲ့အားနည်းတဲ့ယုံကြည်ခြင်းကြောင့်ဖြစ်ပါတယ် ပြီးတော့မှခရစ်တော်ဟာလှိုင်းနဲ့လေကိုငြင်းစေတယ်เนาะအဲ့တော့ကျွန်တော်တို့ထဲမှာယုံကြည်ခြင်းရှိရင် Rejoice, fear not. တောင်းရင်မရှိနဲ့အချင်းချင်းချစ်ပါကျွန်တော်မချစ်နိုင်ကြဘူးတီးခါမှာကျွန်တော်တို့တီးမခံနိုင်ဘူးခွင့်လွတ်ပါကျွန်တော်တို့ခွင့်မလွတ်နိုင်ကြဘူးပေးလူပါကျွန်တော်တို့မပေးလူနိုင်ဘူးကိုမာတော်လူအပ်ချက်တွေအချင်းတွေနဲ့အခုခိန်မှာပူတော်ဆိုးသေးတယ်ဆိုပြီးတော့ကျွန်တော်တို့ကဖျားအောင်အပြစ်တင်ပြီးတော့မှဖျားသခင်ကိုကျွန်တော်တို့ကအမျိုးမျိုး ကြောင်းကြီးမရှိနဲ့အချင်းချင်းချစ်ပါကျွန်တော်တို့ကအလိုတော်ဝန်ခံမှလို့ပြောတယ်ကျွန်တော်တို့ကအလိုတော်ဝန်မခံနိုင်ဘူးမစိုးရင်လည်းပြောတယ်ကျွန်တော်တို့စိုးရင်ဘူးမှနေတယ်အဲ့တော့နှုတ်ကပတ်တော်ကကျွန်တော်တို့ရဲ့ standard ဆံမဲကျန်းစာရမှာဘာပြောလဲဆိုတော့ဟိုလက်သမားတွေကတော့ရေချင်လို့ခေါ်တာပေါ့နော်ဘယ်လဲညီမြမှုကဘလောက်ရှိတယ်ဒါမို့ချင်ကျိုးလို့ခေါ်တယ်ကျန်းစာရမှာအာမုတ်ခုနှစ်ခုနှစ်ကနေရှင်းမှာအေးမင်းရဲ့နေရာကြီးကစောင်းနေလားတဲနေလားဆိုတာဘုရားသခင်ကချိန်ကျိုးနဲ့ချိန်ကျိုးကတော့ straight down ခင်ဗျာကြောက်တဲ့စိတ်ကိုမပြေချစ်တတ်တဲ့စိတ်တကူပါတဲ့စိတ်ရှင်းလင်းတဲ့စိတ်ကိုပြည်တယ်ငါမချစ်နိုင်သေးဘူးငါတကူမရှိဘူးငါရှုပ်ထွေးတဲ့အသက်တာနဲ့အသက်ရှင်အဲ့တော့ဒီနေ့ကျွန်တော်တို့တရားနာတယ်ဆိုတာခင်ဗျာကကျွန်တော်တို့ကိုဟလာပြည့်စုံလို့ပြောတာမဟုတ်ကျွန်တော်တို့ကိုကျွန်တော်တို့နှုတ်ကပတ်တော်မှန်လို့ပဲကျွန်တော်တို့ပြန်ကြည့်ပြီးတော့မှအာငါမျက်နာမှာဦးမဲပြည်တယ်ဘာဖြစ
ဒီနေ့ကျွန်တော်တို့ကပြောတယ်တရားတို့နာမြတ်တာပြီးသောသူမျိုးတရားတို့ကိုကျင့်တော်သူဖြစ်ပါဒီနေ့ကျွန်တော်တို့ကရိဂျွိုက်စ် always လို့ပြောတဲ့အခါမှာတရားတို့ကိုကျင့်တယ်ဆိုရင်ဘယ်လိုအချိန်ကအချိန်မျိုးပဲဖြစ်ဖြစ်စံစာကပြောတယ်ဝမ်းမြောက်ရှင်လန်းခြင်းရှိကြလို့ဒီနေ့ praise the lord hallelujah ဒီနေ့ကျွန်တော်တို့ပြောနိုင်တဲ့လူတွေဖြစ်ဖို့ဒီနေ့ဘုရားသခင်ဟာအလိုတော်ရှိပါတယ်အဲ့တော့ဒီနေ့အဲ့ဒီလိုအသက်ရှင်တဲ့ ကျွန်တော်အသက်တာမှာကျွန်တော်30ကိုသွားတယ်။တာနာကီးနေနေ။ရရကာစီကျွန်တော်ကဒီ11ကုန်ကားကြီးကိုကျွန်တော်စီးပြီးတော့လိုက်သွားတယ်။ကုန်နေပေါ်မှာ30ရောက်တဲ့အခါမှာအဲ့ဒီဒီ11နဲ့မြင့်အဲ့တော့ကျွန်တော်ခုန်ချလိုက်တယ်။ဘယ်လိုဖြစ်သွားလဲမသိဘူး။အဲ့ဒီဒီ11အနောက်မှာရှိတဲ့တံပြားတစ်ခုနဲ့ ကျွန်တော်ချိတ်ပြီးတော့မှကျွန်တော်ကဂျွန်းပြန်ပြီးတော့မှအောက်ကိုကြောက်သွားတယ်ကျေးဇူးတော်ပဲကျွန်တော်ဆက်နေမကြလို့အောက်မှာလည်းကျေးဇူးတော်ပဲရေအိုင်လေးရှိတော့ကျွန်တော်တော်တော်လေးတက်တာတယ်ဒါပေမဲ့မသိလိုက်တာတော့ကျွန်တော်ရဲ့ဒီခြေဖနှောင့်မှာခုနတံပြားစနဲ့ညှိပြီးတော့မှကျွန်တော်ရဲ့အသားတော်တော်များများတခါတယ်ပဲ့ထွက်ပြီးတော့မှသွေးတွေဖြာခနဲ့ထွက်လာ ကျွန်တော်ကကျွန်တော်လည်းမသိဘူးကျွန်တော်ကအဲ့လိုဂျွန်းပြန်ပြီးတော့အောက်ကြကျွန်တော်အော်လိုက်တယ်ဘယ်မှမဟုတ်ထွက်တဲ့အသား praise the lord ဆိုတဲ့စကားထွက်ပါတယ်
no good and empty. Janet will let out all of no. If you don't want to know, she like the car, Chip Panama, she the Atavatia Lanja. It'll be Nama, the General Dusty Young as I need she did. Chichi made the right to know, drive it on it, Kare. I mean, the cow, Chili Macauser on the Kare, Injun Wiley, Kare Long Yoma, Kare, she did. But delayed in it, you know, CB like it, yeah, you know. And all, so when you met David Card, the game, eh? Go a teenager, so you know, da, Baluma, Priest, the Lost, like, you know, look at Tressia, John, she do the Pianke, up shit, no, you know, turn, and all, Dine, Bolua, Pianke, Jesu, Chimon, you know, gonna, because they are Magone, a chinka, a chinning bottle, rejoice, look, Fioreca. But when you have to brand look like that, they gone all crazy pit lobby. They jump up all the way, they go, I'm full for Christ. Now, credit all that to you, eh? No? You didn't do a reason, machine up. Do my Bama singing on the arm, machine up. Didn't you know, credit all that to you, look, your car. General, that singing on the arm, attention of Yungi Jane, attention there. I should know when you know sent that they come out. You recently knew my heart. You know they are moony look. Okay, I did shock your look, look, your beard. Be you up your hey, moo out, did you have moody chin with him? And all, that's our jolly. The being it, you mooning go shang me, winging on a piece of my. The comparison about your dinner, that's all. And yet, the later, the be it, the later, you are. To move over to go to Bama at the same machine, control machine, to control about it, a yet control about it. To Mohodari Joe Mide, Mohodari Lo Mide, a Mari Chickone, to Piamino Driadeca, to Bari Joga, the Bari, look at the Bari, the Dimiaro. And all, that's you know, Winion, the BNA, Yimujin, with Shangro, Winion on a Pedro Piotica, Winion on a general go, Piwa Dare Kama, Phil Piotare Kama. General reasoning me, general singing on the Ari Bama Machiro, Payaga, Loma, General Lugo, Lamo Biroma, Tincho Biroma, General Attention Neca, Kari Babiolo Biomi Mamdi, Balolo Lomi Mamdi, Rame, a yet out on Amadu, Aluma, Fiomi, that account, Lomi, that account, Pippale, the Dimia, the Kuga Pippale, and of the name, rejoice, Lubio, the Kama General, a Chen Lije, a Chikamiro of your Viagine. The crit of your rejoice. Pay you be all rejoice. She are good that crypto air. Need of your rejoice. Then also a shameful be all rejoice. Dance a car even today. Dame any rejoice. Leave us long yet. Do need a check the cushion. Aloha. See you do a cake. A semi view. Him back me say chin. With an akanzari. A chin. A karma. Be all rejoice. Leave today. Hello, rejoice, guy. I keep out about it. Rejoice, look. I look for promotion. I rejoice, look. Somewhere on the rejoice, look. Promotion. And I don't. Pama Matuzane. I yap shit. That do that. That natural. That are. Pioshia, Bamalo, so you la. Mima yara ni. Tawan lo de ni. Shinle ponia lutra de ni. Ella. Abiozo melu. Piorare. You need Kriani yet. Look about do ye. Rejoice. Wamyo china. ပြောစရာကောင်းတဲ့အချိန်မှာပြောတာကဒါကတဘာဝပဲပြောစရာမကောင်းတဲ့အချိန်မှာပြောနိုင်ခြင်းဟာအဲ့ဒါယုံကြည်ခြင်းပဲအဲ့ဒါကဖျားအားဖြင့်ပဲရရှိပြီးတော့မှဖျားအားဖြင့်ပဲဒီ တဆေအနေစပြီးတော့ဖတ်ခြင်းပါတယ်ဖြောင်းမှချင်းတရားကြောင်းနဲ့နှောက်ရှက်ညင်းစေခြင်းကိုခံရတော်သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ဤတဲ့ထိုသူတို့၏နိုင်ငံဖြစ်၏ငါကြောင့်သင်တို့ကိုကင်းရဲ့ညင်းစေ၍မမှန်ဘဲနဲ့အပြစ်တကားတင်ကြတဲ့အခါသင်တို့သည်မင်္ဂလာရှိကြ၏ဝမ်းမြောက်ရွှင်မြူးခြင်းရှိကြလောတဲ့အကြောင်းမူကားကောင်းကင်ဘုံ၌သင်တို့အကျိုးသည်ကြီးလာပြီဤတဲ
Then those shinga for turn the prophet to go to need to nyeze chapi. Edo, crito ya, yoni de, one ya shinlanje, rejoice ra, be a ching male, you know go up yet in there, you know go nimba ne, ne said there, tap yet de a chingma,
Hallelujah, praise the Lord. Oh, ခံယူပါတဲ့ဒီနေ့ကျွန်တော်တို့ဒီတရားတော်ကိုလက်တွေ့ခံကျင့်သုံးဖို့မလွယ်ပါဘူးယုံကြည်ခြင်းရှိမှဖခင်ကကျွန်တော်တို့ကိုခွန်အားပေးမှဒီကနေ့ဒီအချိန်ခါဒီအချိန်မျိုးမှာကျွန်တော်တို့ rejoice လို့ပြောနိုင်မှာဖြစ်ပါတယ်ခရစ်တော်ဘာဆက်ပြောလဲဆိုရင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး26 နှစ်နှစ်နှစ်မှာငါမှန်ကန်ဆိုဒီကားတဲ့တင်တို့ဒီငိုကြွေးမြည်တန်ခြင်းရှိကြလိမ့်မည်တဲ့တင်တို့ဒီငိုကြွေးမြည်တန်ခြင်းရှိကြလောကီသားတို့ဒီတဲ့ဝမ်းမြောက်ခြင်းရှိကြကျွန်တော်တို့ကငိုတွေးမြည်တန်ခြင်းရှိတယ်လောကီသားတွေကတော့ကျွန်တော်တို့ငိုရင်ဝမ်းမြောက်မယ်တဲ့တင်တို့ဒီဝမ်းနေခြင်းရှိတော်လဲတဲ့ထိုဝမ်းနေခြင်းဒီတပံဝမ်းမြောက်ခြင်းဖြစ်လိမ့်မည် ဒီနေ့ဖျားသခင်ကျွန်တော်တို့ကိုရှေ့ရှေ့လေးပဲပြောတာเนาะငါတို့တွေအခုဝမ်းနေနေတယ်ငင်းပန်းကြီးခါရတယ်ဆုံးရှုံးသွားတယ်ဒါဆိုရင်ငါတို့ဝမ်းနေနေလောကသားတွေကပျော်လိမ့်မယ်တို့တော်လည်းပဲဖျားသခင်ဒီဝမ်းနေခြင်းကနေပြီးတော့မှတပံဝမ်းမြောက်ခြင်းကိုဖြစ်စေမယ်အငယ်30နဲ့3မှာဆက်6 30နဲ့3မှာဗာပြောလဲဆိုရင်တဲ့เนาะ ဘာဆက်ပြောလဲတင်တို့ဒီလောကနိုင်စင်းရဲ့ခြင်းကိုခံရကြတယ်တို့တော်လည်းမဆိုးရင်နေငါဒီလောကကိုအောင်ပြီလို့ဖော်ပြထားပါတယ်အဲ့တော့ဒီနေ့ဖခင်ကျွန်တော်တို့ကိုဘာပြောလဲဆိုလို့ရှင်တဲ့ဆိုရစကားတစ်ခုရှိတယ် The victorious life that fills me with joy တဲ့အောင်မြင်ခြင်းအသက်တာဟာကျွန်တော်တို့ကိုပျော်ရွှင်ဝမ်းမြောက်ခြင်းနဲ့ပြည့်စုံစေတယ်ဒီနေ့ 1 John 5:4 နဲ့ 5မှာ ဖျားသခင်ရဲ့သားသမီးဖြစ်ရင်အောင်မြင်တယ်အောင်မြင်တာကလည်ယုံကြည်ခြင်းကြဖြင့်ကျွန်တော်တို့အောင်မြင်တယ်အဲ့တော့ဒီကနေ့ခရစ်တော်ကလောကအောင်ပြီမင်းတို့လည်းငါအဖြစ်အောင်မြင်တဲ့အသက်တာတွေရှိတဲ့ကအောင်မြင်တယ်ဆောင်းဝဲအောင်ကျွန်တော်တို့ပြောတာပဲအဲ့တော့ဒီကနေ့ပျော်ရွှင်ခြင်းနဲ့အောင်မြင်ခြင်းကိုဖျားသခင်ကချိတ်ဆက်ထားပြီးတဲ့ခရစ်တော်ကအဲ့တော့မင်းတို့ကိုညှင်းပန်းနှိပ်စက်ခြင်း
တော်အကြောင်းကျွန်တော်ခုနပြောထားတယ်ဘုရားသခင်ကကျွန်တော်တို့ကိုဝမ်းမြောက်ဖို့အလိုတော်ရှိတယ်ဘုရားသခင်အလိုတော်ကိုနာခံလိုက်လျှောက်ရင်ကျွန်တော်တို့ကကိုယ့်အလိုညင်းပြရမယ်ကိုယ်လွတ်ချင်တော့မလွတ်လိုက်အောင်ဆိုရင်မပြောဘူးဘုရားသခင်အလိုတော်ကိုဝန်ခံလိုက်ရရင်လည်းကျွန်တော်တို့ကမပြောဘူးဒါကြောင့်လည်းအလိုတော်ကိုဝန်ခံကိုယ့်အလိုညင်းပြရတဲ့အတွက်ဖြစ်ပါတယ်ဒါပေမဲ့ဖခင်အလိုတော်ညင်းပယ်လိုက်ပြီးတော့မှကို့အလိုကိုလှုပ်လိုက်တဲ့အခါပျော်တယ်ဒါပေမဲ့နည်းနည်းကြာသွားတဲ့အခါငါဖခင်ရဲ့အလိုတော်ကိုစန့်ကျင်မိပါလားဆိုတဲ့အတိအားကျွန်တော်တို့ကိုစိတ်မကောင်းမှုဝမ်းနည်းမှုမဖြစ်စေတဲ့အလိုတော်ကိုဝန်ခံလိုက်တဲ့အခါကိုလှုပ်ချင်တာမလှုပ်ရတဲ့အတွက်မပျော်ဘူးဒါပေမဲ့နည်းနည်းကြာလာတဲ့အခါအော်ငါဖျားသခင်ငါ့ကိုချစ်တဲ့ဖျားငါ့အတွက်အသက်ပေးတဲ့ဖျားရဲ့အလိုတော်ကိုငါနာခံလိုက်လျှောက်လိုက်ရတယ်ဆိုရဲအသိဝင်လာတဲ့အခါဝမ်းမြောက်ခြင်းဖြစ်တယ်အဲ့ဒါဒီကနေ့ခရစ်တော်ဟာပြောနေတဲ့ဘယ်လိုလုပ် How can you rejoice ပေါ့နော်ဘယ်လိုလုပ်မင်းကဝမ်းမြောက်ရှင်မြူးနိုင်ပါလဲညင်ပန်းနှိမ့်ဆက်သူများကအမနာပါပြောအပြစ်တင်ဝေဖန်ကဲ့ရဲ့တိုက်ခိုက်တဲ့ကြားထဲမှာဒီနေ့ခရစ်တော်ဟာပြောတာလားအဲ့ဒီထဲမှာအဲ့ဒီအခြေအနေမှာမင်းတို့ဘာဖြစ်ရမလဲဝမ်းမြောက်ရှင်လည်းရှိရအဲ့ဒါထူးခြားမှုဖြစ်တယ်အဲ့ဒါကိုလူတွေကတွေ့ပြီးတော့မှအော်တယ်ဟာဒီကောင်ကြီး crazy ဖြစ်ကုန်ပြီလားပေါ်လူကပြောဟုတ်တယ်တဲ့ I'm full for Christ ဒီကနေ့ဒါခရစ်တော်ပြောတဲ့ဝမ်းမြောက်ခြင်းဆိုတာပျော်စရာကောင်းတဲ့အချိန်မှာပျော်ဖို့မဟုတ်ပျော်စရာမကောင်းတဲ့အချိန်ခါအချိန်မှာပျော်ဖို့ခရစ်တော်ကဒီနေ့ကျွန်တော်တို့ကိုပေါ်ပြထားပါတယ်ဒုတိယပီတာပီတရုပြောတဲ့ rejoice ကိုကျွန်တော်တို့ကြည့်အောင် First PeterChapter 1, 6 and 9. အရေးကြိုရွေးတဲ့စုံစမ်းခြင်းကိုခံနိုင်တော်လဲပဲတဲ့တော်လဲပျက်စီးတတ်သောရွှေကိုစစ်ကြောစုံစမ်းခြင်းထက်တင်တို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တာပြည့်မြတ်သည်နှင့်ယေရှုခရစ်ပေါ်ထွန်းသောအခါအချီးမွမ်းဂုဏ်သည်ဘုံအနုဘော်အလုံးငါဖြစ်မည်အကြောင်းအထူးထူးအပြားပြားသောစုံစမ်းနှုတ်ဆက်ခြင်းကိုခံရတော့အကြောင်းရှိလင်းတဲ့
တင်တော့ဒီယခုခဏခံရ၍ဝမ်းနေတော်လဲအထက်ဆိုခဲ့ပြီးတော့ကျေးဇူးတော်ကိုထောက်၍ရှင်လန်းသောစိတ်ရှိကြတော့တဲ့ဆက်ပြောတယ်ထိုသခင်ဒီတဲ့တင်တော့ကိုယ်တဲ့တင်တော့ဒီမမြင်ဘူးတော်လဲချစ်ကြ၏တဲ့ယခုလည်းမမြင်ပဲလဲယုံကြည်တော်အဖြစ်ဘုန်းတည်နဲ့ဆက်ဆိုင်တော်ပြောရွေးမကုံနိုင်တော့ရှင်လန်းခြင်းစိတ်နဲ့ဝမ်းမြောက်ကြသည်ဖြစ်၍တဲ့ ဆေးဝိညာဉ်ကိုကယ်တင်ခြင်းတည်းဟူသောယုံကြည်ခြင်း၏အကျိုးကိုခံရကြ၏အဲ့တော့ရှင်ပေတုဩဝါဒစာကစကက်တက်ကွန်မြူနတီလို့ခေါ်တဲ့ကွဲလွင့်နေတဲ့တိုးစုယုံကြည်သူများကိုဖော်ပြတယ်ယေရုရှလင်မြို့မှာကျွန်တော်တို့ညှဉ်းပန်းနှိမ့်ဆက်ခြင်းပစီကူးခြင်းရှိတဲ့အခါတပည့်တော်တွေကအရရက်ကိုကွဲလွင့်သွားတယ်ဒါတမန်တော်ဝတ္ထုရှင်းမှာတွေ့ရအဲ့တော့သူကသင်းဥစရာအနေနဲ့တိုးထိန်အနေနဲ့ကွ
ဒီလိုမျိုးဆိုတာဆိုတကွယ်တပြားတချို့လည်းတတ်ခံဒီလိုသေကုန်ပြီဘယ်လိုနင်းနေမှတချို့ကလည်းအော်ငါတို့ခရစ်တော်ယုံကြည်မိတာမှားပြီလားနောက်တော့နိုင်မိတာမှားပြီလားအမျိုးမျိုးတွေးဟတန်နေရတယ်ဖြစ်နေတယ်ဂစစ်ကလေးအားဖြစ်နေတဲ့သူစုတော်ယုံကြည်သူတွေကို तू အားရေးတဲ့အားပေးစကားဖြစ်တယ်အေးတဲ့မင်းတို့စုံစမ်းနှုတ်ဆက်ခြင်းဒါကမင်းတို့ကိုယုံကြည်ခြင်းကိုစစ်ဆေးတာစစ်မှန်တဲ့ယုံကြည်ခြင်းဖြစ်ဖို့ခံရတဲ့ယုံကြည်ခြင်းဖြစ်ဖို့ ဒါကြောင့်မို့တဲ့အမျိုးမျိုးသောစုံစမ်းနှုတ်ဆက်ခြင်းကိုခံရတဲ့ကခံရလို့တော့ယခုခဏတော့ဝမ်းနေပြီမဲ့တဲ့။နောင်ရမယ်အကျိုးကျေးဇူးကြီးတဲ့အတွက်ဝမ်းမြောက်ရွှင်လန်းပါ။ rejoice ဖျားသခင်ပြန်လေကြွလာပြီးတော့မှခံစားမယ်အချိန်ကာလနော်ထိုအခါနဲ့အလုံးဝမ်းမြောက်ရှင်လမ်းမြေကြောင်းဟောမာရမယ်ဝမ်းမြောက်ရှင်လမ်းခြင်းကိုတဲ့ယခုပင်ဝမ်းမြောက်ကြတော့တဲ့အဲ့တော့ဆိုလိုချင်တဲ့အတိပေကဟောမာကတော့အပြည့်ဝခံစားမယ်ဝမ်းမြောက်ခြင်းပေါ့နော်ဒါကြောင့်မို့အကျိုးအခုတည်းကစေရန်ကြိုတင်ပြီးတော့မှကျွန်တော်တို့ကဝမ်းမြောက်ပါတဲ့ဒါဒီကနေ့ ဝမ်းမြောက်เสียမကောင်းနိုင်တဲ့အခြေအနေအချိန်ခါမှာဘယ်လိုဝမ်းမြောက်နိုင်မလဲတကယ်မင်းတို့ပြပြပေါ်ပါဟိုမှာခရစ်တော်ဘုန်းတော်နဲ့ကြွလာတဲ့အချိန်မှာမင်းတို့တကယ်ကိုဝမ်းမြောက်ရမယ်ဆိုတာအမြီးပေါ့နော်အခုတည်းကအကျိုးအနေနဲ့ကျွန်တော်တို့ကစေရန်ဒီနေ့အခုတည်းကဒီနေ့ခရစ်တော်ရဲ့ဆင်းရဲခြင်းကိုခံရတယ်ဆိုရင်မင်းတို့ဝမ်းမြောက်ပါဆိုပြီးတော့မှပေတရုကပေတရုကကျွန်တော်တို့ကိုဖ
comedy look for it. Hata Yoshi Pajide. Lude Yijabi made Lude Mapio Ude. Generally, Yoshi Wamyamu, Hata Pichia, Canali, being the Jabo Ludia singing a yet out of the Luba, Pajores Raw, a yet out of the Kalua mood of me, Ware, to sing his yard with me, Ware, sing his yard, Kakaria, Yabara Mo. No, the Jabo, a yes, I might yet had a happy hour. ပြောဖို့အချိန်ပေါ့နော်အရက်လာတောက်တယ်စိတ်ရစရာတွေမိသွားတယ်သူတို့ကသူတို့ပြောတယ်ထင်တယ်ဒါပေမဲ့စစ်မှန်တဲ့ပြောရှင်မှုမဟုတ်ကျွန်တော်တို့ခရစ်တော်အားဖြင့်ရတဲ့ပြောရှင်မှုဟာတကယ်ပဲစစ်မှန်တဲ့ဒီတန်းနဲ့ဘာမျိုးပြောရှင်ခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ကဂျွိုင်းလေးကိုစဉ်းစားတဲ့အခါမှာအင်္ဂလိပ်စကားကတော့အမျိုးဆုံးရှိတာပေါ့နော် ပြီးလို့ရှိရင်ဘာတော့နေလဲဟလာဖက်စတီဗယ်ဒီဖက်စတီဗယ်ဆိုတာပျော်ဝဲရှင်ဝဲကြီးအာအိမ်မှာစားစရာတွေရှိတယ်ကစားစရာတွေရှိတယ်အဲ့ဒီမှာသွားကာနီဗယ်ပေါ့နော်အဲ့ဒါတွေလူတက်ပျော်ရှင်တဲ့အတွက်အိမ်မှာသွားပြီးတော့ကစားပြီးတော့စားကြတယ်ဒါပေမဲ့ကာနီဗယ် is over အဲ့ဒါတွေပြီးသွားတဲ့ခါကျရင်အရင်တိုင်းပဲပြန်ပြီးတော့မှဖြစ်ပါတယ်ဒီနေ့ခရစ်တော်အားဖြင့်ရတဲ့ပျော်ရွှင်ခြင်းဟာ
ဖြစ်ပါတယ်တတိယယာကုပ်ရဲ့ပျော်ရွှင်ခြင်းယာကုပ်ရဲ့ပျော်ရွှင်ခြင်းကတော့ James chapter 1မှာကျွန်တော်တို့တွေ့ရတယ်သူလဲပီတာလို့ပါပဲဗာရေးထားလဲဆိုရင်အငယ်1နဲ့3မှာမြတ်ညီကိုတို့တဲ့တင်တို့ဤယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာတည်းတဲ့တီးခံခြင်းကိုပွားများစေတတ်သည်ဟုတိမှတ်လျက်အထူးထူးအပြားအပြားစုံစမ်းနှုတ်ဆက်ခြင်းကိုတွေးကြုံသောအခါတဲ့ဝမ်းမြောက်စရာအကြောင်းတက်တက်ဖြစ်သည်ဟုမှတ်ကြလောတဲ့အဲ့တော့ဒီမှာတော့သူ့ရဲ့ reason ကပါလေခုနပီတာလိုပါပဲမင်းတို့အမျိုးမျိုးသောစုံစမ်းနှုတ်ဆက်ခြင်းကိုတွေးတဲ့အခါမင်းတို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးခြင်းဖြစ်တယ်James ကပီတာတဲ့ပူလာတာပါလေတီးခံခြင်းကိုဖြစ်စေတယ်တဲ့เนาะကျွန်တော်တို့ကတီးခံနိုင်တဲ့စိတ်ဘုရားသခင်ကကျွန်တော်တို့ကိုပေးတဲ့အခါမှာဒီနေ့ကျွန်တော်တို့ကเนาะအထူးထူးအပြားပြားသောစုံစားနှုတ်ဆက်ခြင်းကိုခံရတဲ့အခါမှာဒီနေ့ကျွန်တော်တို့ဝမ်းမြောက်ခြင်းနဲ့အသက်ရှင်ဖို့ဒီနေ့ဖော်ပြထားတယ်ဆိုတာဒီနေ့ကျွန်တော်တို့နားလည်ဖို့လိုအပ်ပါတယ်ဟေဘရဲခန်းကြီး1အငယ်30မှာပေါ်ပြထားတဲ့ကြံကြက်တစ်ချက်ရှိပါတယ်။ဘာလဲဆိုလို့ရှိရင်အကြောင်းမူကားတဲ့များစွာသောသားတို့ကိုကယ်တင်၍ဘုန်းစည်းစိမ်စံစားစရာဖို့ပို့ဆောင်တော်မူသောအရှင်သည်တဲ့ဒုက္ခဝေဒနာအပြင်ဆုံးလင်ခြင်းသို့ရောက်ရမည်အကြောင်းနဲ့ခတ်သိမ်းသောအရာတို့ကိုဖန်ဆင်း၍အုပ်စိုးတော်မူသောဘုရားသည်စီရင်တော်မူ၏အဲ့တော့ကျွန်တော်တို့ခံရတဲ့ဒုက္ခဆင်းရဲဝေဒနာဟာကျွန်တော်တို့ကိုဖျက်ဆီးဖို့မဟုတ်ဘူးတဲ့ကျွန်တော်တို့ကိုစုံလင်စေဖို့ရန်ဘုရားသခင်ကပေးခြင်းပြုလုပ်ခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်က rejoice ကိုပြောတဲ့ခရစ်တော်ရော rejoice လို့ပြောတဲ့ပေတရရော rejoice လို့ပြောတဲ့ယာကုပ်ရော rejoice လို့ပြောတဲ့ပေါ်ပေါလုရောလင်းယောက်စလုံးဟာနောက်ဆုံးမာတုရများဖြစ်နေအသက်ပြေးသွားတယ်တည်ဆုံးသွားတဲ့လူတွေပဲဖြစ်ပါတယ်အဲ့တော့ခရစ်တော်ကတော့မာတုရဖို့ပေါ့နော်မာတုရတဲ့အစင်းမြင်တယ်ကျွန်တော်တို့အတွက်အပြစ်သားအားလုံးအတွက်အသေးခံတယ်တို့တော့ယာကုပ်ညီတော်ယာကုပ်လည်းမာတုရဖြစ်တယ်ပေတရုလည်းကားတိုင်းစောက်ထူးနဲ့မာတုရဖြစ်တယ်ပေါလုကလည်းခေါင်းဖြတ်တတ်ခံပြီးတော့မှမာတုရဖြစ်အဲ့တော့တူတူတွေကဒီနေ့ကျွန်တော်တို့ကိုဝမ်းမြောက်ဖို့ခရစ်တော်ကိုယ်တိုင်ဝမ်းမြောက်ဖို့အဲ့တော့ဝမ်းမြောက်စရာကောင်းတဲ့အချိန်ခါအချိန်ဒီမှာဝမ်းမြောက်တာဘာမှမထူးဆန်းဘူးဒီနေ့ကျမ်းစာကတာတာตาลุเนี่ยเนาะวำหยอกชิงโดนี้เราพวกเราก็พอปะနေတာဖြစ်ပါတယ်ဒီမှာနောက်ဆုံးကတော့ရှင်ပေါလုရှင်ပေါလုရဲ့วำหยอกชิงเนี่ยဆိုင်တဲ့จําไปก็တော့ 2nd Corinthians 12 according to our as a duty as our ခန်းကြီး10กันนี่10ဖြစ်ပါတယ်10กันนี่10เนาะဒါတော့ကျွန်တော်အားလုံးသိတယ်ပေါလုကသူ့ကိုယ်မှာစူးရှိတယ်ပေါ့เนาะထိုစင်းရဲ့ချင်းဒါစူးကိုပြောတာနေကင်းလို့မီအကြောင်းနဲ့သုံးချိန်မြောက်အောင်တခင်ဖျားကိုငါဆုတောင်း၍အတနာခံပြီးလင်ငါကျေးဇူးသည်တင်းဖို့လောက်ပြီငါတကူသည်အာနေခြင်းအဖြစ်၌စုံလင်သည်ဟုမိန့်တော်မူ၏ထို့ကြောင့်ခရစ်တော်၏တကူသည်ငါပေါ်၌ကျင်းဖို့မီအကြောင်းငါအာငါကိုယ်၌အာနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကတာ၍အလိုရှိ၏တဲ့အဲ့တော့သူဆူးရှိတယ်ဒီဆူးကဘာလဲအတိအကျမသိဘူး။နာကျင်မှုရှိတဲ့ကသူကဘယ်တော့မှမပျော်နိုင်ဘူး။မမြောက်နိုင်ဘူး။ဒါတဘာဝပဲ။ယောဂဗျာရှိနေတယ်။နာကျင်မှုရှိတယ်။အဲ့တော့ပေါ်လူကလည်းဒီစူးကနာကျင်မှုကြောင့်သူမခံနိုင်ဘူး။ဒါကြောင့်ဘုရားသခင်ကျွန်တော်ဒီစူးအများဆုံးထုတ်ပေးပါဒါဆိုတော့ကျွန်တော်ဝမ်းမြောက်ရှင်လန်းခြင်းရှိပါသိမ့်မယ်။တိုးတော့ဘုရားက no မပေးဘဲနဲ့အဲ့ဒီစူးရဲ့ဝေဒနာကိုသူဆက်ပြီးတော့ခံစားရတယ်။ဒါပေမဲ့တစ်ဖက်ကခရစ်တော်ပြောတဲ့စကားကပါလေနိုင်ဂျေဇူးဟာမင်းအတွက်လုံလောက်တယ်ဂျေဇူးလို့ပြောတဲ့အခါမှာမင်းခံနိုင်တဲ့ခွန်အားကိုပြောခြင်းဖြစ်တယ်ခံနိုင်တဲ့ဒီဝေဒနာကိုခံနိုင်တဲ့ခွန်အားကိုပြောခြင်းဖြစ်တယ်အဲ့တော့ပေါလုကဘာတိသွားလဲငါအားနေတဲ့အခါမှာတကူနဲ့ when I am weak I am strong နိုင်ရဲ့ strength ကနိုင်ရဲ့အင်အားပေါ်မှာမတည်ဘူးငါရဲ့ strength ကဖျားပြီးတဲ့ strength ဖြစ်တဲ့အတွက်ငါကတိတ်ပြီးတော့မှအာတန်နေတယ်ဆိုရင်ငါဖျားအောင်အာမကူငါစွမ်းအားနဲ့ငါလုံးမယ်ငါတိုက်မယ်အခုတော့ငါဘာမှအာမရှိတော့ဘူးထတော့မတန်းနိုင်ဘူးရိုင်ပြီးတော့ချိနေနေတယ်ဘယ်လိုမှမတိုက်နိုင်တော့ဘူးအဲ့ဒီအချိန်မှာမှဖျားပြီးတဲ့
င်အားနဲ့ကျွန်တော်တို့ကယက်တည်ပြီးတော့မှအသက်ရှင်နိုင်မှာဖြစ်တယ်အဲ့တော့ तू ကတည်သွားတဲ့အခါမှာတဲ့ငါကိုယ်နိုင်အားနဲ့ကြီးအဖြစ်ကိုတဲ့ဝမ်းမြောက်သောစိတ်နဲ့ဝါကြွားခြင်းငါတဲ့ငါအလိုတော်ရှိတယ် तू ကပွင့်သွားတယ်နော်သူ့ရဲ့အစင်မပြေမှုတွေနာကျင်မှုတွေဒါတွေကလည်းလွန်မြောက်ဖို့အောင်မြင်ဖို့ဘုရားသခင်သူ့ကို deliverance ပေးဖို့စွတ်တောင်းနေတယ် तू မရအောင်ဆက်ပြီးတော့မှနာကျင်မှုနဲ့အားနည်းမှုတွေရှိတဲ့အခါဖခင်ရဲ့ကျေးဇူးတော်ကအဲ့ဒီနာကျင်မှုနဲ့အားနည်းခြင်းတွေမှာလွန်မြောက်ခံရနိုင်တဲ့ခွန်အားတွေကိုဘုရားသခင်ပေးတာကိုသူတည်သွားတဲ့အခါမှာနော်ဒါတွေကိုလူတွေက it's not a good thing စူအားငါအတွက်ကောင်းတဲ့အရာမဟုတ်ဘူးလို့သူထင်မိမဲ့ဒီစူအားဖြင့်ဘုရားသခင်ရဲ့ကျေးဇူးတော်ခွန်အားကိုသူရတာသူတည်တဲ့အခါသူကဟွာကြွားဝမ်းမြောက်ခြင်းကိုဖြစ်စေတယ်ဆိုတာဒီနေ့ကျွန်တော်တို့တွေ့ရပါတယ်ရှင်ပေါ်လူကဆက်ပြောတယ်ယောမခန်းကြီး9မှာကျွန်တော်ဒီကြမ်းကြက်တစ်ချက်ကိုကြည့်ရအောင်ဘာရေးထားလဲဆိုရှင်35မှာထုံမြမကားတဲ့ဒုက္ခဆင်းရဲကိုခံရ၍တဲ့ဝါကြွားဝမ်းမြောက်ခြင်းရှိကြ၏တဲ့ဘယ်လိုမှဒုက္ခစီရင်ခံတဲ့အခါမှာဝါကြောဝါမြောက်ဆရာမရှိဘူးဒါက as a natural man carnal man ပေါ့နော်တဘာဝတွင်နေဇာတိပဂတိသူကတော့ဒုက္ခစီရင်ဆိုရင်ဘယ်လိုမှမပြောနိုင်ဒါပေမဲ့ဝိညာဉ်ပဂတိလူဟာတဲ့ဝါမြောက်ဝါကြွားခြင်းရှိတယ်တဲ့ဘာကြောင့်လဲတဲ့အကြောင်းကတော့တဲ့ဒုက္ခစီရင်ခြင်းဒီတဲ့တီးခံခြင်းကိုဖြစ်စေခုနပီတယ်လည်းပြောပြီးပြီနော်အာရန်ကုန်လည်းပြောပြီးရုပ်ဒုက္ခစီရင်ဟာယုံကြည်ခြင်းကိုစစ်ဆေးတယ်ပြီးတော့တီးခံခြင်းကိုဖြစ်စေတယ်တဲ့နော်တိခန့်ခြင်းဒီလေတဲ့တက်သေးထင်ရှားခြင်းကိုဖြစ်စေတတ်၏တဲ့တက်သေးထင်ရှားခြင်းဒီလေမျောလင့်ခြင်းကိုဖြစ်စေတတ်၏ထိုမျောလင့်ခြင်းအကြောင်းဒီရှက်ကြောက်စရာအကြောင်းနဲ့ခင်းလွတ်တယ်တဲ့ဒီမှာတော့ဗာပြောလဲဆိုလို့ရှိရင်အာတိခန့်ခြင်းက patient ပေါ့နော်အဲ့ဒီ patient ကနေပြီးတော့မှတက်သေးထင်ရှားခြင်းလို့ပြောတဲ့ခါမှာသူကဗာလဲဆိုအင်္ဂလိပ်မှာတော့ endurance လို့ခေါ်တယ်နော်ကျွန်တော်တို့ကခံရနိုင်တဲ့ခွန်အားဒါမှမဟုတ်လေ experience လို့ခေါ်တယ်နော် tribulation patience experience and hope အဲ့တော့ဒါကြောင့်မို့ပေါ်လူကငါဒုက္ခဆင်းရဲရောက်တာနဲ့ငါဝမ်းမြောက်ပါနော်အဲ့တော့ပေါ်ဝိုက်ချူဟာကိုရီးယားအကြီးဆုံးအသင်းတော်ရဲ့တရားဥပဒေကဒုက္ခဆင်းရဲဟာတဲ့ခမားကိုဘုရားသခင်ကလွှတ်လိုက်တဲ့ vehicle လို့ခေါ်တယ်သူကမော်တော်ကားနဲ့တူတယ်တဲ့ခင်ဗျားဘဝခရီးရှေ့ဆက်ဖို့ရန်အတွက်ရောက်လာတဲ့ကားဖြစ်တဲ့အတွက်ဒီဒုက္ခစီရင်ခင်ဗျားတက်စီးလိုက်ရင်လည်းခင်ဗျားဘဝရှေ့ကိုရောက်သွားမယ်အဲ့တော့ခင်ဗျားရဲ့ဒုက္ခစီရင်ပုံမှာမြင်တဲ့အမြင်ကပြောင်းလိုက်ပါဒီနေ့ကျွန်တော်တို့ကဘတ်စတော့မှာစောင့်နေတယ်ကိုသွားကြည့်နေဘတ်ကားလာတာတော့ကိုစီးမဲ့နံပါတ်မှုရင်စိတ်ပြတ်သွားတယ်ဘတ်ကားလည်းလာတယ်ကိုစီးမဲ့နံပါတ်ဆိုရင်ဟာလေလုယာဒါမှမဟုတ်ဘတ်ကားလည်းလာတယ်တွေ့လည်းပြီးတော့ not in service ကျွန်တော်တို့စိတ်ပြတ်သွားတယ်အဲ့တော့ဒုက္ခဆင်းရဲကိုမြင်တဲ့အမြင်ကကျွန်တော်တို့ကိုလူရခီးကိုပို့မဲ့အရာလို့မြင်သွားရင်အဲ့ဒုက္ခဆင်းရဲကိုတွေ့တာနဲ့ rejoice ပြီးသွားပြီလားကျွန်တော်ကအဲ့ဒီအမြင်ကိုမမြင်တဲ့အခါဒုက္ခဆင်းရဲကိုကျွန်တော်တို့အကျိုးအတွက်ဖျားပေးတယ်လို့မသိတဲ့အခါကျွန်တော်ကဒုက္ခဆင်းရဲကိုတွေ့တဲ့အခါခံစားတဲ့အခါကျွန်တော်တို့မပြောနိုင်ဘူးတဲ့ဒါကိုရှင်ပေါ်လူကဒီနေ့ကျွန်တော်တို့ကိုဖော်ပြခြင်းဖြစ်ပါ First Thessalonians 5:16 မှာပေါ်လူကRejoice always. ခုနကျွန်တော်ပြောတဲ့တခါတရံစိတ်ကူးပေါ့မှာမဟုတ်ဘူးနော် This is the day that the Lord has made. Let us rejoice and be glad in it. နေ့တိုင်းဝမ်းမြောက်ပျော်ရွှင်မှုဘုရားသခင်ကအလိုတော်ရှိတယ်။ပျော်ရွှင်စရာကောင်းတဲ့အချိန်တွေမကဘဲနဲ့ဒုက္ခဆင်းရဲရောက်တဲ့အချိန်၊ညှဉ်းပန်းတဲ့အချိန်၊အဆင်မပြေတဲ့အချိန်ဒီချိန်လေး rejoice people always.Rejoice always ဆိုတော့ကျွန်တော်တို့နားရတယ်ဖြစ်ပါတယ်ကျွန်တော်ညီကောင်ချုပ်မှာရှင်ပေါ်လူကဗာပြောထားလဲဆိုရင်ခုနကျွန်တော်ဖိလစ်ပိယန်မှာကျွန်တော်တို့4မှာဖတ်တဲ့ခါမှာသခင်ပြား၌အစင်မပြတ်ဝမ်းမြောက်ကြလောတဲ့အဲ့တော့ကျွန်တော်တို့ဝမ်းမြောက်ခြင်းဟာကျွန်တော်တို့ရဲ့ခုနဝါနာပါတဲ့အလုပ်ကိုလုံးမမဟုတ်စားခြင်းတော်စားမှာမဟုတ်ဘူးသွားခြင်းတော်သွားမှာမဟုတ်ဘူးကျွန်တော်တို့ရဲ့ဝမ်းမြောက်ပျော်ရွှင်မှုဟာသခင်ဖျား၌ Rejoice in the Lord ဖြစ်တယ်သခင်ဖျား၌ကျွန်တော်တို့ကဝမ်းမြောက်ခြင်း
ဒီကျွန်တော်တို့ဘုရားသခင်ရဲ့တပန်ငါဆိုဒီကားတဲ့ဝမ်းမြောက်အဲ့တော့ကျွန်တော်တို့ကဘယ်မှာဝမ်းမြောက်ခြင်းကိုကျွန်တော်သွားအခြေပြုထားလဲခရစ်တော်ပေါ်မှာကျွန်တော်တို့အခြေပြုရင်ကျွန်တော်တို့ဝမ်းမြောက်ခြင်းဟာဆုံးနေတဲ့ဝမ်းမြောက်ခြင်းဖြစ်ပါလိမ့်မယ်ဂျွန် 15 တင်တို့ဝမ်းမြောက်เสียအကြောင်းစုံလင်စေခြင်းကလကောင်းတင်တို့ဝမ်းမြောက်เสียအကြောင်းစုံလင်စေခြင်းကလကောင်းဤစကားတို့ကိုငါဒီတင်တို့အားဟောပြောဤတဲ့ဒီမှာနှစ်ချက်ပါတယ်နံပါတ်1ကတော့ငါဒီလိုပြောတဲ့ဟောပြောတဲ့ငါရဲ့တရားစကားအဖြစ်နဲ့မင်းတို့ကြားရင်တဲ့မင်းတို့မှာဝမ်းမြောက်ခြင်းတည်ပြီတဲ့တည်တယ်ဆိုတာကရှိသွားပြီဘုရားသခင်ရဲ့စကားကျွန်တော်တို့၌တည်တဲ့အခါကျွန်တော်တို့ကြားတဲ့အခါယုံတဲ့အခါ ဝမ်းမြောက်ခြင်းကျွန်တော်နိုင်တည်ပါပြီ။ပြီးရင်တဲ့ဘာဆက်ပြောလဲ။ထိုးဝမ်းမြောက်စေအကြောင်းတဲ့စုံလင်စေခြင်းကတဲ့ရှိတဲ့ဝမ်းမြောက်ခြင်းကတာ၍တိုး၍ပွားများလာဖို့ဖြစ်ပါတယ်။ဒီနေ့ခရစ်တော်ကြွလာတဲ့အချိန်မှာကောင်းကင်တမန်တွေကတိုးထင်းတွေကိုပြောတယ်။Joy to the world, the Lord has come. လောကဝမ်းမြောက်ဖျားကြွာလာလောကနှလောကသားတွေကိုဝမ်းမြောက်ခြင်းကိုဖြစ်စေဖို့ပေးဖို့ခရစ်တော်ဖျားကြွာလာတယ်ဆိုတဲ့သတင်းစကားဖြစ်တယ်။ဒါကြောင့်ကျွန်တော်ခရစ်ယာန်တွေရဲ့ဧဝံဂေလိတရားဟာ good news လို့ခေါ်တယ်။ဝမ်းမြောက်ဖွယ်ဟာဧဝံဂေလိသတင်း။အဲ့တော့ဝမ်းမြောက်ဖွယ်ဟာဧဝံဂေလိသတင်းစကားကိုပြောမယ်ခရစ်ယာန်တွေကိုနိုင်ကမှာဝမ်းမမြောက်နိုင်ရင်ဘယ်လိုနည်းနဲ့မှဒီဧဝံဂေလ
ဒီမှာငါတို့ဒီဝမ်းမြောက်နေအောင်ဒါမခရရနဲ့ဝမ်းမြောက်နိုင်နဲ့ဘာထူးကြမှုရှိလို့လဲဘာခြားနားမှုရှိတယ်အဲ့ဒီမှာသူတို့စိတ်ဝင်စားသွားတယ်အဲ့ဒါသူတို့ကိုကျွန်တော်တို့ဝမ်းမြောက်ဖွယ်ရတဲ့တင်ပြောဖို့အတွက်ကျွန်တော်တို့ရရှိတဲ့အခွင့်အရေးဖြစ်တယ်ဆိုတာတွေ့ရတယ်နောက်ဒုတိယတော့ဘာလဲဆိုရင်ယောမအခန်းကြီး 12 the Lord with gladness. ဖျားတဲ့ခင်အမှုတော်ကိုတဲ့ဝမ်းမြောက်စွာဆောင်ရွက်ကြပါခါတိုင်းတင်းတော်မှာအမှုတော်ထဲမှာပါဝင်ကြတဲ့လူတွေတော်ပြီနောက်နေ့ငါမပါတော့စိတ်နစ်တယ်သူများတွေကပြောတယ်ကဲရတယ်ပြစ်တင်တယ်ဝေးဖန်တယ်အစင်မပြေဘူးကိုယ်ကလည်းကိုနော်ဘုလုံးနဲ့ကိုပဲသူများပြောစရာခံစရာအကြောင်းပါမရှိဘူးဆိုပြီးတော့မှကျွန်တော်တို့ကဖျားတဲ့ခင်အမှုတော်ဆောင်ရွက်ခြင်းကျေးဇူးတော်ကြောင့်အခွင့်အရေး ကောင်းကြီးမြင်လာလို့မမြင်မဲနဲ့အဲ့ဒီမှာကျွန်တော်တို့ကဒုက္ခဆင်းရဲခုနခရစ်တော်ပြောတဲ့ပြစ်တင်ဝေဖန်မှုကဲရမှုတွေခံရတဲ့ခါကျွန်တော်တို့မခံနိုင်တော့ဝမ်းမြောက်ဖို့နေနေတာလားဒါအတမန်သင်းလူတင်သားတွေပဲရှိသေးတယ်အဲ့တော့အမှုတော်ဆောင်တွေကပို့ဆိုးတာပေါ့နော်တမန်သင်းလူတင်သားတွေနောက်နေ့ကမလို့တော့ဘူးလွားလို့ရအမှုတော်ဆောင်တေးဥစရာမရဘူးဘုရားသခင်သူ့ကိုခံထားလို့ခိုင်းထားလို့သူလုံနေရမှာပဲ
Let us be glad, rejoice and be glad. Serve the Lord with gladness. Is a good question. ဘာကြောင့်လဲလို့ကျွန်တော်မေးတယ်ဆရာမပျော်ပဲနဲ့စိတ်ပြည့်ပြီးတော့စိတ်ညစ်ပြီးတော့တခြားပြောင်းသွားရင်ကျွန်တော်တို့ဒုက္ခရောက်မှာဆိုလို့တဲ့ဆိုပြီးတော့သူကမေးတယ်ဒီနေ့ကျမ်းစာကျွန်တော်တို့ပျော်စရာကောင်းမှပျော်တာဒါ natural ပဲပျော်စရာမကောင်းတဲ့အခြေအနေအချိန်ခါတွေထဲမှာလည်းပျော်နိုင်မှဒါဖျားသခင်အလိုရှိတဲ့ဖျားသခင်စကားတော်ကိုနားထောင်နားခံတဲ့တကယ်ပဲဒါကကိုလုံးယူတဲ့ရတဲ့ပျော်ရွှင်
အတွင်းက happiness က happening ပတ်ဝန်းကျင်အခြေအနေအပေါ်မှာပဲပြောင်းလဲပြီးတော့ပျော်လိုက်မပျော်လိုက်ဖြစ်နေတာအတွင်းဒါနဲ့ Philippians 4မှာကပေါလုကထောင်ထဲကနေရေးတဲ့နှုတ်ကပတ်တော်ဖြစ်တယ် prison letters ဖြစ်တယ်သူကပျော်စရာမကောင်းတဲ့အချိန်ခါအချိန်နေပတ်ဝန်းကျင်မှာသူအသက်ရှင်နေရသူမကြခင်သူတတ်ခံထိမယ်သူတည်တယ်ဒါမြင်သူကဘာပြောလဲခရစ်တော်ကိုယထားတဲ့အတွက် inner joy ရှိတဲ့အတွက်သူကကျွန်တော်တို့ကတော့အားပေးတယ်သခင်ဖျားနိုင်အစီမပြဘွားမြောက်ကြပါဒီနေ့အဲ့ဒီအသက်တာအဲ့ဒီသဘောတာကျွန်တော်တို့ခံယူချက်ရှိသွားရင်တည်သွားရင်ကျွန်တော်အသက်တာထူးခြားပြီးတော့ခုနဘွားမြောက်ဖွယ်တည်ကိုသူတပါးတို့ထက်ဆင့်ဝင်မြနိုင်တဲ့သူများဖြစ်ပါလိမ့်မယ်ဆိုတာကျွန်တော်အားပေးနေဒီကုန်ချုပ်ပါလေအားလုံးဖျားသခင်ကောင်းကြီးပေးပါစေလောကသူလောကသားများအားလုံးကိုဝမ်းမြောက်စေခြင်းအလို့ငါကြွလာတော်မူသောသခင်ယေရှုခရစ်တော်ဖျားဤကျေးဇူးတော်သားတော်ကိုစေလွတ်ပေးနာတော်မူသောအဖခင်ကြီးတော်ဖျားရှင်ဤမြတ်တာတော်နှင့်နှင်းစဉ်အသက်တာမှာဝမ်းမြောက်စရာမကောင်းတဲ့အခြေအနေအချင်းခါတွေပုံကိုယ်တွေနဲ့တွေ့ဆုံရတော်လဲဝမ်းမြောက်ခြင်းကိုဝိညာဉ်အသီးဖြင့်နဲ့ပေးသနာလေရှိသောဝိညာဉ်တော်ဖျားဤငြိမ်သက်ဝမ်းမြောက်ခြင်းသူကျေးဇူးအပေါင်းတို့သည်ယနေ့ကိုတော်ကိုပွပြနေကြတဲ့ဒါတွေတမိတွေအိမ်တော်မိသားစုတိုင်းပေါ်မှာယခုမှစရောက်၍ကာလအစဉ်မပြတ်တိတ်ရောက်တည်ရှိတော်မူပါစေသော